အားလုံးပဲမင်္ဂလာပါ Alex Rose ကိုမှပြန်လည်ကြိုဆိုပါရစေကျွန်တော်တို့ဒီနေ့စသွားမှာကတော့ဒီ deep learning ရဲ့week 1ဖြစ်တဲ့padding နဲ့ strided convolution ရဲ့ဒီ convolution over volume ဆိုတာလေးဒီ၃ခုကိုတော့ဒီအပြီးဖြတ်ဖို့တော့စီစဉ်ထားပါတယ်။ Okay အဲ့တော့ကျွန်တော်တို့ထုံးစံအတိုင်းပေါ့နော်ကျွန်တော်တို့ဒီ video ကို laptop မှာကိုကြည့်လို့ရသလိုကျွန်တော်တို့နဲ့လည်းအတူကြည့်လို့ရပါတယ်။အဲ့တော့ကျွန်တော်တို့ဒီ video လေးကိုကျွန်တော်တို့ဒီခါတော့6 minute video ကိုကျွန်တော်တို့အဆုံးထိကြည့်လိုက်တာပေါ့ဗျာဒါလေးရတယ်နည်းနည်းလေးလွယ်တယ်ပေါ့နော်ပြီးတော့မနေ့ကဟာလေးကိုပြန်ပြီးတော့ကျွန်တော်တို့ဒီ recap ပြောရမယ်ဆိုရင်ကျွန်တော်တို့ဒီ convolution ဆိုတဲ့အကြောင်းလေးကိုကျွန်တော်တို့နည်းနည်းလေးသိလာခဲ့ပြီဒီ pixel value တွေဘယ်လိုလုပ်တာလဲပြီးတော့ဒီ vertical edge detection တွေရပြီးတော့ဒီ convolute လုပ်တဲ့အချိန်တိုင်းဒီ element wise operation လုပ်တဲ့အချိန်ကြရင်ပေါ့နော်ဒီ feature maps တွေဘယ်လိုထွက်လာတယ်ဘယ်လိုထွက်လဲဆိုတော့ကျွန်တော်တို့သိခဲ့တယ်ပြီးတော့ဒီ filters တွေ kernel တွေအကြောင်းကျွန်တော်တို့သိခဲ့တယ်ပြီးရင်ကျွန်တော်တို့ဒီ horizontal edge detection အကြောင်းလည်းသိခဲ့တယ်ပြီးတော့ဒီပေါ့နော်ဒီ filter နေရာမှာ filter တွေအမျိုးမျိုးရှိတယ် sober တို့ဒီ scrap filter တို့အမျိုးမျိုးတွေရှိခဲ့တယ်ကျွန်တော်အဲ့အကြောင်းပြီးခဲ့ပေါ့နော်အဲ့ဒီ video ရဲ့ဒီအဆုံးလေးမှာတော့ဒီ strike နဲ့ဒီ pattern အကြောင်းလေးကိုဆရာနည်းနည်းအမြည်လေးပြောသွားပြီတယ်အဲ့တော့ကျွန်တော်တို့ဒီနေ့ကဒီ pattern နဲ့ strike ရဲ့အကြောင်းလေးကိုလေ့လာမှာဖြစ်တယ်ပေါ့ဟုတ်ကဲ့ဒါကတော့recap လေးပေါ့နော်အဲ့တော့ဟုတ်ကျွန်တော်တို့စကြည့်လိုက်ပါမယ်ဒီ6 minute ပါခင်ဗျာIn order to build deep neural networks, one modification to the basic convolutional operation that you need to really use is padding. Let's see how it works. What we saw in earlier videos is that if you take a 6x6 image and convolve it with a 3x3 filter, you end up with a 4x4 output with a 4x4 matrix. And that's because the number of possible positions for your 3x3 filter, there are only sort of 4x4 possible positions for the 3x3 filter to fit in your 6x6 matrix. And the math for this turns out to be that if you have a n by n image and convolve that with an f by f filter, then the dimension of the output will be n minus f plus 1 by n minus f plus 1. And in this example, 6 minus 3 plus 1 is equal to 4, which is why you wound up with a 4x4 output. So the two downsides to this, one is that if every time you apply a convolutional operator, your image shrinks. So we've gone from 6x6 down to 4x4, then you can only do this a few times before your image starts getting really small. Maybe it shrinks down to 1x1 or something. So maybe you don't want your image to shrink every time you detect edges or detect other features on it. So that's one downside. And then the second downside is that if you look at the pixel at the corner at an edge, this particular pixel is touched, so it's used only in one of the outputs, right? Because it touches that 3x3 region. Whereas if you take a pixel in the middle, say this pixel, then there are a lot of 3x3 regions that overlap that pixel. And so it's as if pixels on the corners or on the edges are used much less in the output. So you're throwing away a lot of the information near the edge of the image. So to solve both of these problems, both the shrinking output and when we build really deep neural networks, you see why you don't want the image to shrink on every step. Because if you have maybe 100 layer deep net, then if it shrinks a bit on every layer, then after 100 layers, you end up with a very small image. So that was one problem. The other is, throwing away a lot of the information from the edges of the image. So in order to fix both of these problems, what you can do is, before applying the convolutional operation, you can pad the image. So in this case, let's say you pad the image with an additional one border, with an additional border of 1 pixel all around the edges. So if you do that, then instead of a 6x6 image, you've now padded this to an 8x8 image. And if you convolve an 8x8 image with a 3x3 image, you now get back out. Now the 4x4
with a 6x6 image. And so you managed to preserve the original input size of 6x6. So by convention, when you pad it with zeros, and if P is the padding amount, so in this case, P is equal to 1, because we're padding all around with an extra border of 1 pixels, then the output becomes n plus 2p minus f plus 1 by n plus 2p minus f by 1. So it becomes 6 plus 2 times 1 minus 3 plus 1 by the same thing. And that, so 6 plus 2 minus 3 plus 1, that's equal to 6. So you end up with a 6x6 image, thus preserving the size of the original input. So this green pixel actually influences all of these cells of the output. And so this effect of, maybe not quite throwing away, but counting less the information from the edge or from the corner or the edge of the image is reduced. And I've shown here the effect of padding the border with just 1 pixel. If you want, you can also pad the border with 2 pixels, in which case I guess you add on another border here, and in fact you can pad it with even more pixels if you choose. So I guess what I'm drawing here, this would be a pad of equal to, or p equals 2. In terms of how much to pad, it turns out there are 2 common choices that I call valid convolutions and sane convolutions. I'm not sure these are great names, but in a valid convolution, this basically means no padding. And so in this case, you might have an n by n image convolve with an f by f filter, and this will give you an n minus f plus 1 by n minus f plus 1 dimensional output. So this is like the example we had previously from the previous videos, where we had an n by n image convolved with a 3 by 3 filter, and that gave you a 4 by 4 output. The other most common choice of padding is called the same convolution. And that means when you pad, so the output size is the same as the input size. So if you actually look at this formula, when you pad by p pixels, then it's as if n goes to n plus 2p, and then you have, from the rest of this, right, minus f plus 1. So when you have an n by n image and a padding of a border of p pixels all around, then the output size ends up being this dimension, n plus 2p minus f plus 1. And so if you want n plus 2p minus f plus 1 to be equal to 1, so that the output size is the same as the input size, if you take this and solve for, I guess n cancels out on both sides. And if you solve for p, this implies that p is equal to f minus 1 over 2. So when f is odd, by choosing the padding size to be as follows, you can make sure that the output size is the same as the input size. And that's why, for example, when the filter was 3 by 3, as in the example on the previous slide, the padding that would make the output size the same as the input size was 3 minus 1 over 2, which is 1. And as another example, if your filter was 5 by 5, so if f is equal to 5, then if you plug it into that equation, you find that a padding of 2 is required to keep the output size the same as the input size when the filter is 5 by 5. And by convention in computer vision, f is usually odd. It's actually almost always odd. And you rarely see even numbered filter widths using computer vision. And I think there are 2 reasons for that. One is that if f was even, then you need some asymmetric padding,
right? So only if F is odd that this type of same convolution gives a natural padding. We can pad the same dimension all around rather than, pad more on the left and pad less on the right or something asymmetric. And then second, when you have an odd dimension filter, such as 3 by 3 or 5 by 5, then it has a central position. And sometimes in computer vision, it's nice to have a distinguisher. It's nice to have a pixel. You can call it a central pixel, so you can talk about the position of the filter. Right? Maybe none of these is a great reason for using F to be pretty much always odd. But if you look at the computer vision literature, you see 3 by 3 filters are very common. You see some 5 by 5, 7 by 7s, and actually sometimes later we'll also talk about 1 by 1 filters and when that makes sense. But just by convention, I recommend you just use odd numbered filters as well. I think that you can probably get just fine performance even if you were to use an even numbered value for F. But if you stick to the common computer vision convention, I usually just use odd numbered F. So you've now seen how to use padded convolutions. To specify the padding for a convolutional operation, you can either specify the value for P, or you can just say that this is a valid convolution, which means P equals 0, or you can say this is a same convolution, which means pad as much as you need to make sure the output has the same dimension as the input. So that's it for padding. In the next video, let's talk about how you can implement strided convolutions. Okay, well. Qua go chỉ là được cho nó sẽ cái nào này xong rồi. Okay. ကျွန်တော်ဒီနေ့နဲ့ပတ်သက်ပြီးတော့ကျွန်တော်နားတဲ့လောက်လေးကျွန်တော်ဆွေးနွေးသွားပေးမယ်ပေါ့နော်အကယ်၍ကျွန်တော်ပြောခဲ့တဲ့ဒီရှိတဲ့အထက်မှာအကယ်၍မှားတာတွေပါတယ်ကျွန်တော်ထောက်ပြပေးပါကျွန်တော်လည်းကျွမ်းကျင်အဆင့်မြောက်သေးပါဘူးကျွန်တော်လည်းလေးလာဒီတော့အဆင့်ပဲရှိပါသေးတယ်လို့ကျွန်တော်ဒီလုံးပြောချင်ပါတယ်ဟုတ်အဲ့တော့ကျွန်တော်တို့မနေ့ကဒီ edge detection တွေပြီးခဲ့ပြီပဲเนาะပြီးတော့ကျွန်တော် paddings အကြောင်းလေးနဲ့ကျွန်တော်နည်းနည်းလေးပြောသွားပြီးရပေါ့အဲ့တော့ဒီ padding ဆိုတာဘာလဲပေါ့နော် padding ကိုကျွန်တော်တို့ဒီဘယ်အချိန်မှာသုံးမလဲပေါ့အဲ့တော့ကျွန်တော်ပုံလေးတစ်ခုဆွဲပြမယ်ပေါ့ဒီပုံကတော့ဆရာပုံကပါပြီးသားလေးဖြစ်နေလို့ဟုတ်ဒါကကျွန်တော်ရဲ့ဒီ image ပဲဆိုကြပါစို့ကျွန်တော်တို့မှာ6x6 image ရှိရယ် filters က3x3 ရှိရယ်ပေါ့နော်အဲ့တော့ကျွန်တော်တို့ပုံမှန်အတိုင်းပဲကျွန်တော်တို့ဒီ convolution လုပ်သွားတယ်ကျွန်တော်တို့ဒါလေးကိုအကွက်လေးတစ်ခါလုပ်တယ်ပြီးရင်နောက်တစ်ခါကျရင်ဒီလိုအကွက်လေးတစ်ခါလုပ်တယ်နောက်တစ်ခါကျရင်ဒီလိုအကွက်လေးတစ်ခါလုပ်တယ်အဲ့တော့အကွက်လေးတစ်ခါလုပ်တာကျွန်တော်တို့အဆင်ပြေပေါ့နော်ဒီ 6x6 ဒီ feature map မှာဒါကျွန်တော်ဒီ filters နဲ့လုပ်ရင်အဆင်ပြေပေါ့အကယ်၍ကျွန်တော်တို့ရဲ့ဒီ image လေးอ่ะပေါ့နော်ဒီလို row လေးတစ်ခွက်ပို့လိုက်ဘယ်လိုလုပ်မလဲပေါ့ဆိုလိုချင်တာကကျွန်တော်တို့ဒါကိုကျွန်တော်ရဲ့ image လို့ပဲသတ်မှတ်မယ်ပေါ့နော်ဒီထဲမှာကျွန်တော်တို့ကဏ္ဍလေးရှိမယ်ထားပါတော့ဗောနော်အဲ့တော့ကျွန်တော်တို့ဒီလိုမျိုးတစ်ခွက်ပေါ်လာတဲ့အချိန်မှာဒီ filters ကဘယ်လို convolute လုပ်သွားမလဲကကျွန်တော်တို့နည်းနည်းလေးကြည့်ကြလိုက်အောင်အဲ့တော့ကျွန်တော်တို့ထုံးစံအတိုင်းပဲဒီ filters လေးကဒီလိုလေးတစ်ခါသွားတယ် convolute လုပ်တယ်နောက်တစ်ခါကျရင်ဒီကွက်လေးကိုလုပ်တယ်နောက်တစ်ခါကျရင်ဒီကွက်လေးကိုလုပ်တယ်ကျွန်တော်တို့အဲ့လိုလှုပ်သွားရင်လည်းပေါ့နော်နောက်ဆုံးကျရင်ကျွန်တော်တို့ဒီအကွက်လေးကဒီတနေရာစာကျွန်တော်တို့ဒီလွတ်သွားတယ်ပေါ့ကျွန်တော်တို့ဒီနောက်ဆုံးခါကျရင်ဒီပေါ့ဒီပတ်ဒီကျွန်တော်ဘယ်လိုပြောရမလဲပုံကဆွဲပြတာအဲ့မျိုးဒီပေါ့ကျွန်တော်တို့ဒီ filters လုပ်တဲ့အချိန်မှာနောက်ဆုံးဒီအကွက်လေးတစ်ခွက်စာကိုဒီ filter ကသူ detect မလုပ်မိသွားတဲ့အခါလေးရှိရပေါ့အဲ့လိုမျိုးအခါကျရင်ကျွန်တော်တို့ရဲ့ဒီ filters ကပေါ့နော်ဒီတနေရာဒီလွတ်သွားနိုင်တဲ့အကွက်လေးဒီ edge တစ်ခုကလွတ်သွားနိုင်တဲ့လေးရှိရပေါ့ပုံမှာတော့ဒီအဆင်မပြေဘူးအဲ့လိုမျိုးဒီ
ဒီတကွက်လွတ်သွားတဲ့ဟာဆိုကျွန်တော်တို့ဘယ်လိုလုပ်မလဲပေါ့နော်ဒီ filter တွေကအဲ့အကြောင်းအဲ့လိုမျိုးဟာကိုကျွန်တော်တို့ဒီပေါ့ဖြည့်ရှင်းဖို့အတွက်ပေါ့ဒီ padding ဆိုတာကသုံးတယ်ပေါ့ padding ကဘယ်လိုမျိုးလဲဆိုတော့အကယ်၍ဒီပေါ့ဒီကျွန်တော်တို့ filters ကတဖြည်းဖြည်းလှုပ်သွားတဲ့အချိန်မှာကျွန်တော်တို့ဒါကပထမဆုံးအဆင့်မှာဆိုရင်ကျွန်တော်တို့ဒီဆက်စားခြင်း image က 6x6 ကနောက်ပိုင်း convolute လုပ်သွားပြီးတဲ့အချိန်မှာ4x4 ပဲကျန်တော့တယ်အဲ့တော့နောက်တစ်ခါကျွန်တော်တို့ convolute လုပ်တဲ့အချိန်မှာဒီ filter တွေကိုထပ်လုပ်သွားမယ်ဆိုရင်ဒီ output image ကတဖြည်းဖြည်းသေးသွားမယ်ပေါ့နော်အဲ့တနာလေးရှိမယ်ပြီးရင်ဒီ throw away into from edge ဆိုတာခုနကကျွန်တော်ဒီဆွဲပြလို့ပဲဒီအကွက်လေးနောက်ပိုင်းကျရင်ဒီဟိုအကွက်လေးတစ်ကွက်ကိုသူလွတ်သွားနိုင်တာရှယ်ပေါ့ကျွန်တော်ပုံဆွဲပြတာအဆင်မပြေလို့ပေါ့အဲ့မျိုးအခါတွေအတွက်ဆိုတာဒီ padding ဆိုရဲပြီးတော့ဒီနောက်ထပ် extra ဒီ pixel ဒီအလွှာလေးတော်တော်နောက်တစ်ထပ်ထပ်ထားလိုက်တာပေါ့အဲ့လိုမျိုးဟာဆိုရင်ကျွန်တော်တို့အမျိုးထားလို့ရတယ်လို့ဆရာပြောပါတယ်ဒီ padding နေရာမှာကျွန်တော်တို့0ထားလို့လည်းရတယ်ဒီ1ဆိုပြီးတော့လည်းကျွန်တော်တို့ထားလို့ရတယ်ပေါ့ပြီးတော့ကျွန်တော်တို့ဒီနောက်တစ်ခုဗာသိခဲ့လဲဆိုတော့ဒီ output image ကိုဘယ်လိုတွက်လဲပေါ့နော်အဲ့တော့ကျွန်တော်တို့ဒီရိုးတန်းပဲဒီ padding မပါဘဲနဲ့ကျွန်တော်ရိုးတန်းတွက်မယ်ဆိုရင်ဒါလေးကိုကျွန်တော် n into n လို့သတ်မှတ်မယ်ဒီ filters ကို f လို့သတ်မှတ်မယ်အဲ့တော့ဒီ output image ကဘယ်လောက်ထွက်မလဲကိုကျွန်တော်တို့တွက်ချင်လဲဆိုရင်ဒီ equation လေးပေါ့နော် n minus f plus 1 into n minus 1 n minus f plus 1ဆိုတဲ့equation ကိုတွက်ထုတ်လိုက်ကျွန်တော်တို့ဒီ output image ကိုခန့်မှန်းနိုင်တယ်ပေါ့အဲ့တော့ဒီ padding ဆိုတဲ့ဟာကိုကျွန်တော်တို့ထပ်ဖြစ်မယ်ဆိုရင်เนาะဒီ equation လေးပေါ့နော်ဒီ n plus 2p minus f plus 1ဒီ equation ကိုကျွန်တော်တို့သုံးပြီးတော့ဒီ output ကိုခန့်မှန်းလို့ရတယ်ပေါ့အဲ့တော့ကျွန်တော် padding ပေးတဲ့နေရာမှာပေါ့နော်ဒီ extra layer လေးဒီထပ်ပေးတဲ့နေရာမှာကျွန်တော်တို့0လည်းပေးလို့ရတယ်လို့ padding ကိုကျွန်တော်တို့ဒီ1ဆိုတဲ့ value လေးပေးလို့ရတယ်အမှန်မှာကျွန်တော်တို့ဒါအခေါ်လေးရှိရပေါ့ကဲ၍ padding မပေးဘူးဆိုရင်ကျွန်တော်တို့ဒါ valid လို့ခေါ်တယ်ပေါ့နော်အကယ်၍ padding ပေးမယ်ဆိုရင်ကျွန်တော်တို့ same လို့ခေါ်တယ်ပေါ့valid ဆိုတာကကျွန်တော်အထပ်မပြောတော့ပါဘူးsame မှာလည်းကျွန်တော်တို့ခုနလိုပဲဒီ padding ပေးတာမှာ0လည်းပေးလို့ရတယ်လို့1လည်းပေးလို့ရတယ်ပြီးတော့ဆရာနောက်တစ်ခုထပ်ပြောသွားတာပေါ့နော်ဒီ filter size တွေအကြောင်းနည်းနည်းပြောသွားတယ်ပေါ့ဒီ filter size ကကျွန်တော်တို့အများစုအဖြစ်ဒီ odd number ပဲဖြစ်တယ်ပေါ့ကျွန်တော်တို့ဒီ even number မဖြစ်နိုင်ဘူးပေါ့နော်even number တွေလည်းရှိတော့ရှိရဒါပေမဲ့ဒီ computer vision ဒီ problem အတွက်မှာဒီ solve လုပ်လို့မရဘူးဒီဥပမာဆို1 into 1 3 into 3 5 into 5 7 into 7ပဲပြိုအသုံးများတယ်ပေါ့နော်4 into 4ဆိုတဲ့ဒီ filter ကဒီအလုံးမလုံးတခါတိတ်မသုံးကြဘူးပေါ့နော်ပြီးတော့သုံးမယ်ဆိုတော့အရင်အသိအလုံးမဖြေဘူးပေါ့ဆရာကတော့ဒီ filter size ကိုကိုယ့်အကူပေးမယ်ဆိုရင်ဒီ margin ကိုပေးဖို့ဆရာ recommend ပေးပါတယ်ပေါ့ပြီးတော့ဒီနောက် equation လေးမှာပေါ့နော်အကယ်၍ကျွန်တော်တို့ရဲ့ဒီ filter size လေးอ่ะပေါ့နော်ဒီ3 into 3ဆိုရင်ကျွန်တော် padding ဘယ်လောက်ပေးရမလဲဆိုတာဒီ equation ပဲပြောပြပါတယ်ကိုကဥပမာကိုရဲ့ filter size လေးက3ဆိုရင်ကိုက3 minus 1ဆိုဒီ1ဆို padding ကျွန်တော်တို့ဒီ padding တစ်ခါလေးမျိုးpadding ကိုဒီ1 layer ပေးရမယ်ပေါ့အကယ်၍5 into 5ဆိုရင်ဒီ padding က2 layers ပေးရမယ်လို့ဆရာကဒီတွက်နည်းလေးကိုချက်ပြောပါပါတယ်ဟုတ်ကျွန်တော်တော့ဒီလောက်ထိဟုတ်နားလည်ထားရပါတော့ဒါနဲ့ပတ်သက်ပြီးကိုစောမင်းခိုင်ဟိုနည်းနည်းဖြည့်ပြောပြပါအောင်ခင်ဗျကျွန်တော်တို့ဒီနေ့ဒီဟိုပေါ့ pattern နဲ့ပတ်သက်ပြီးတော့ကျွန်တော်ထင်တာပြောရရင်တော့သိပြီးတော့ဟိုရှုပ်တာပါမလို့တော့မထင်ဘူးပေါ့လေဘာလို့လဲဆိုတော့ဒီ image ကိုဒီလို pattern ပေါ့ pat လုပ်လိုက်တာပေါ့နော်ဘေးကနေကျွန်တော်တို့ဒီ data တွေပေါ့ data တွေသူဘေးကနေ pattern တွေနဲ့ဒီထည့်လိုက်တဲ့တော့ဟိုကျွန်တော်ဟိုဆက်သွားအောင်လေဒီဘက်ဟို machine နဲ့လူရှိလို့ရမှာမသိဟုတ်ကဲ့ဟုတ်ဒီအားနဲ့ပတ်သက်ပြီးဟိုအစင်ပြေကြလားခင်ဗျပြေပါတယ်ဟုတ်အစင်ပြေပါတယ်ဟုတ်ကဲ့ကိုစင်ထပ်နိုင်လို့အစ်စ်တွေထည့်ရပါတော့ဟုတ်ကဲ့ရပါတယ်ဟုတ်ကဲ့ဟုတ်โอเคဟိုလေအဲ့ဒါဆိုကျွန်တော်မျိုးတစ်ခုမေးကြည့်မယ်ဟုတ်မေးပါအဲ့ဒါကျွန်တော်ပဲမျိုးပြန်ထိုင်ပေးနေတာပဲဟိုဒီ pattern ဘာလို့လုပ်ရတာလဲလို့ဟိုဆိုရင်ကျွန်တော်ဘယ်လိုယူဆလို့ရတယ် pattern ဘာလို့လုပ်တာလဲဘာကြောင့်လုပ်တာလဲဗီဒီယိုလေးကိုကျွန်တော် volunteer ခေါ်ပေးရမလားဒါမှမဟုတ်
volunteer ခေါ်လိုက် volunteer ခေါ်လိုက် ဒီလောက်ဆိုလို့ပြင်ပါတော့လေးလာထားသလောက်ပေါ့နော် setting တော့လဲဆိုဒီ filter လောက်လိုက်ပြီးတဲ့အခါမှာပြန်ရလာတဲ့ image size ကပေါ့နော်ရဲအခါမှာ तू ကကိုဝင်လာတဲ့ image အတိုင်းကိုပဲပြန်ပြီးတော့ အဲ့ size အတိုင်းပြန်ထွက်ချင်လို့မလို့ padding လောက်ရတယ်လို့အဲ့လိုမျိုးထင်တယ်ပေါ့နော်ဟုတ်မဟုတ်မသိဘူးပြန်ပြီးပြောပြပေးပါ Okay. ကိုစောရှိသေးလား ရှိတယ်ဟောအဲ့နောက်တဲ့အကြောင်းအောင်အကြောင်းအဲ့တခုပဲလား ဟိုနောက်တစ်ခုကကြတော့လေအကိုတို့ဟိုဗာလဲ filter နဲ့ဟိုတော့ marking ယူရဲဆိုရဲကဟို center မှာ point ယူပြီးတော့ဘေးနာပတ်ဝန်းကျင်က data တွေ access လုပ်ချက်ပြီးတော့လုပ်တယ်ဆိုတော့သဘောရှိရပါတော့အကဲ pattern မလုပ်ဘူးဆိုလို့ရှိရင်ကျွန်တော်တို့ down မှာရှိတဲ့ data တွေအတွက်ကကြတော့ဟို filter ကပြည့်စုံမသုံးရဘဲနဲ့အစွန်းထွက်နေပြီးတော့ဟိုပဲသုံးလိုက်ရတဲ့ဖြစ်မှာဆိုလို့ထင်ပါတယ် ဟိုကလေပြထားတဲ့ဒီ 6x6 image ကို filter 3x3 နဲ့လောက်လိုက်တဲ့အခါမှာလေပြန်ထွက်လာတော့ 4x4 ပေါ့နော်အဲ့မှာ तू က shift လုပ်မယ်ဆိုရင် one shift ပဲယူလိုက်မယ်ဆိုလို့ရှိရင်တစ်လွှာချင်းစီကိုလုပ်ရင် तू ကအနောက်မှာနှစ်လွှာလုပ်ဖို့ထပ်လိုတယ်ပေါ့နော်အဲ့အကြောင်း padding ကို2 padding ထည့်ရမှာအဲ့လိုပုံစံမျိုး ဟိုလေကျွန်တော်တို့အဓိကကတော့ဒီ image ထဲကကျွန်တော်တို့ဟိုဟာလေအကုန်လုံးကိုခုနကသူပြောတယ်လေကျွန်တော်ဒီ filter တွေနဲ့ကျွန်တော်တွက်တဲ့အခါမှာဒီ image ထဲမှာပါတဲ့ဟိုဟာတွေဘယ်လိုခေါ်မလဲဒီ data တွေခုနက age တွေအကုန်လုံး detect ဖြစ်မိအောင်လို့ central ပို့ကြလေပို့ပြီးတော့အဆင်ပြေလေးတည်ရမှာကျွန်တော်အစွန်းကြတဲ့ခါကျရင်ကျွန်တော်တစ်ခါကျရင်ကျွန်တော်လွတ်သွားမျိုးတွေရှိတယ်ကျွန်တော်တို့ဟိုဟာလုပ်လို့ရှိရင် convolution process လုပ်လို့ရှိရင်လေအဓိကကျွန်တော်အဓိကအဲ့အချက်ကိုကျွန်တော်ပို့သဘောကျတယ်အဓိကအချက်ကလေ Okay. အဲ့ဆိုဟုတ်ကျွန်တော်ဆက်သွားလိုက်တော့မယ်နော် ဟုတ်ကဲ့ ဟုတ်ပြီးတော့ဒီဟိုဒီ filters လောက်တာကိုဒီ shift လောက်တဲ့အကြောင်းဆရာနောက်ပြီးရင်ထပ်ပြောပြမယ်ပေါ့နော်တချို့လူတွေအတွက်ဒီ shift ဆိုတဲ့စကားလုံးကအစမ်းဖြစ်နေမှာဆိုလို့ပေါ့နောက်ဆရာဆက်ပြောသွားပါလိမ့်မယ်ကျွန်တော်တို့နောက်တစ်ခုဆက်ကြည့်ရအောင် Strided convolutions is another piece of the basic building block of convolutions as used in convolutional neural networks. Let me show you an example. Let's say you want to convolve this 7x7 image with this 3x3 filter, except that instead of doing it in the usual way, we're going to do it with a stride of 2. What that means is you take the element-wise product as usual in this upper left 3x3 region and then multiply and add, and that gives you 91. But then instead of stepping the blue box over by 1 step, we're going to step it over by 2 steps. So we're going to make it hop over 2 steps like so. Notice how the upper left-hand corner has gone from this dot to this dot, jumping over 1 position. And then you do the usual element-wise product and summing, and that gives you, it turns out 100. And now we're going to do that again and make the blue box jump over by 2 steps. So you end up there, and that gives you 83. And now when you go to the next row, you again actually take 2 steps instead of 1 step. So I'm going to move the blue box over there. Notice how we're skipping over one of the positions. And then this gives you 69. And now you again step over 2 steps. This gives you 91, and so on. It's 127. And then for the final row, 44, 72, and 74. So in this example, we convolve with a 7x7 matrix with a 3x3 matrix, and we get a 3x3 output. So the input and output dimensions turns out to be governed by the following formula. If you have an n by n image that you convolve with an f by f filter, and if you use padding p and stride s,
So in this example, S is equal to 2, then you end up with an output that is N plus 2p minus F. And now because you're stepping S steps at a time instead of just one step at a time, you now divide by S plus 1, and then by the same thing. So in our example, we have 7 plus 0 minus 3 divided by 2, let's try plus 1, equals, let's see, that's 4 over 2 plus 1 equals 3, which is why we wound up with this 3 by 3 output. Now, just one last detail, which is what if this fraction is not an integer? In that case, we're going to round this down. So this notation denotes the floor of something. So this, right, this is also called the floor of z. It means taking z and rounding down to the nearest integer. And if the way this is implemented is that you take this type of blue box multiplication only if the blue box is fully contained within the image or the image plus the padding. And if any of this blue box kind of part of it hangs outside, and you just do not do that computation, then it turns out that if that's a convention, that your 3 by 3 filter must lie entirely within your image or the image plus the padding region before there's a corresponding output generated. If that's a convention, then the right thing to do to compute the output dimension is to round down in case this n plus 2p minus f over s is not an integer. So just to summarize the dimensions, if you have an n by n matrix or n by n image that you convolve with an f by f matrix, an f by f filter with padding p and stri s, then the output size will have this dimension. And it is nice we can choose all of these numbers so that that is an integer, although sometimes you don't have to do that, and the rounding down is just fine as well. But please feel free to work through a few examples of values of n, f, p, and s for yourself to convince yourself, if you want, that this formula is correct for the output size. Now, before moving on, there is a technical comment I want to make about cross correlations versus convolutions. And this won't affect what you have to do to implement convolutional neural networks, but depending on if you read a different math textbook or signal processing textbook, there is one other possible inconsistency in the notation, which is that if you look at a typical math textbook, the way that the convolution is defined, before doing the element-wise product and summing, there's actually one other step that you would first take, which is to convolve this 6 by 6 matrix of the 3 by 3 filter. You would first take the 3 by 3 filter and flip it on the horizontal as well as the vertical axis. So this 345102 minus 197 will become 3 goes here, 4 goes there, 5 goes there, and then the second row becomes this 102 minus 197. But this is really taking the 3 by 3 filter and mirroring it both on the vertical and the horizontal axes. And then it was this flipped matrix that you would then copy over here. So to compute the output, you would take 2 times 7 plus 3 times 2 plus 7 times 5, and so on. Right? And you actually multiply out the elements of this flipped matrix in order to compute the upper left-hand most element of the of the 4 by 4 output as follows. And then you take those 9 numbers and shift them over by 1, shift them over by 1, and so on. So the way we've defined the convolution operation in these videos is that we've skipped this mirroring operation. And technically, what we're actually doing, really the operation we've been using for the last few videos, is sometimes cross correlation instead of convolution. But in the deep learning literature, by convention, we just call this the convolution operation. So just to summarize, by convention in machine learning,
we usually do not bother with this flipping operation. And technically, this operation is maybe better called cross-correlation, but most of the deep learning literature just calls it the convolution operator. And so I'm going to use that convention in these videos as well. And if you read a lot of the machine learning literature, you find most people just call this the convolution operator without bothering to use these flips. And it turns out that in signal processing or in certain branches of mathematics, doing the flipping in the definition of convolution causes the convolution operator to enjoy this property that A convolve with B convolve with C is equal to A convolve with B convolve with C. And this is called associativity in mathematics. And this is nice for some signal processing applications, but for deep neural networks, it really doesn't matter. And so omitting this double mirroring operation just simplifies the code and makes the neural networks work just as well. And by convention, most of us just call this convolution, even though the mathematicians prefer to call this cross-correlation sometimes. But this should not affect anything you have to implement in the programming exercises and should not affect your ability to read and understand the deep learning literature. So you've now seen how to carry out convolutions and you've seen how to use padding as well as strides for convolutions. But so far, all we've been using is convolutions over matrices, like over a 6x6 matrix. In the next video, you see how to carry out convolutions over volumes. And this will make what you can do with convolutions suddenly much more powerful. Let's go on to the next video. Okay, well. I don't know if patterns sound clear. Who strikes for Johnny Bonner? You know, strikes for us, you know, by Madam Homo, you know, the convolute loaded a change time or the quality or quite jaw shake go the video maga matita, you know. Taga general double maso looked at the convolution level, allow the first and end of the house, try to be like this where the boy general the equality would nothing jaw yai to it to that pure hour, say I let him to shimbia pita about it. Taga a strike to the stragati the poor way, no? Allow Mako strike 3 so in general a tongue job or no, 4 so in the job, Pio to the strike loaded, the horizontal, the vertical ဟိုအကွက်ကြော်ပြီးတော့ဒီ convolute လုပ်သွားတာပေါ့နော်အဲ့တော့ဒီ strike လုပ်မယ်ဆိုရင်သူကျွန်တော်တို့ရဲ့ output image ကိုခံမှန်းခြင်းကျွန်တော်တို့ဒီ equation လေးကိုသုံးတယ်ပေါ့okay ဒီမှာလည်းဒါ equation လေးကိုပဲပြန်ပြောပြသွားပေးတာပဲအမှကျွန်တော်အကယ်၍ပေါ့ကျွန်တော်တို့ဒီ convolute လုပ်တဲ့နေရာမှာဒါကဆိုကြပါစို့ဒီဟာတွေကကျွန်တော်တို့ရဲ့filters လေးပေါ့ဒါလေးကကျွန်တော် filter တွေမှာအဲ့လိုမျိုးအချိန်ကြာရင်ပေါ့နော်ကျွန်တော်တို့ဒီအကွက်လေးရောက်သွားတဲ့အချိန်မှာကျွန်တော်တို့ဒီ filter လေးရပါတော့ကျွန်တော်တို့က3 into 3ဆိုတော့အခုကကျွန်တော်တို့ဒီအကွက်တစ်ခွက်ဒီထပ်ဖြည့်ဖို့အတွက်လုံလောက်ဘူးပေါ့နော်အဲ့လိုမျိုးအခါကြာရင်ကျွန်တော်တို့ဒီ padding ဆိုတဲ့ခုနကဒီ concept လေးပေါ့နော်ဒီနောက်ထပ်ဒီ extra အကွက်လေးထပ်ဖြည့်လိုက်ခြင်းအပြင်ကျွန်တော်တို့ဒီပေါ့နော်ဒီဥပမာဒီနေရာအတွက်ဆိုရင်ကျွန်တော်တို့ဒီ value လေးရမယ်ပေါ့ဗျာခွဲရတာကျွန်တော်တို့ဒီ filter မှာဒီမရှိဘူးဆိုရင်ပေါ့နော်ကျွန်တော်တို့ဒီအကွက်လေးထပ်မထည့်ထားအောင်ဆိုရင်ကျွန်တော်တို့ဒီတွက်တဲ့အချိန်မှာဒီတွက်ဒီ edge လေးတစ်ခုက value လေးတစ်ခုလွတ်သွားနိုင်တယ်ပေါ့နော်အဲ့ဒါကြောင့်ဒီခုနကဒီ padding ဆိုတဲ့သဘောလေးရတယ်ဒီနောက်အကွက်လေးတစ်ခုကဖြည့်လိုက်ခြင်းအားဖြင့်ပေါ့နော်ဒီ edge value လေးကိုသူကထည့်ရသွားတယ်ပေါ့ဒါကတော့ strike ဆိုတဲ့အကြောင်းလေးပေါ့ဒီနောက်တစ်ခုပေါ့နော်ဒီ cross validation နဲ့ convolution ဆိုတာကျွန်တော်သိအရင်တော့သဘောမပေါက်ဘူးဟုတ်အဲ့ဒါနဲ့ပတ်သက်ပြီးတော့ကိုတက်နိုင်တော့ဟုတ်နည်းနည်းဟုတ်ရှင်းပြပေးပါအောင်ခင်ဗျအကိုမသိနိုင်ဘူးအဲ့လိုလားဟုတ်ကဲ့ဟုတ်ဟုတ်ကိုရမိုင်းဦး
သူ speaker အဆင်မပြေဘူးနဲ့တွေ့ဟုတ်ကိုတော့ဟုတ်နည်းနည်းလေးဖြည့်ပြောပြပါဦး သူကဒီ1နဲ့နော် cross validation နဲ့ဒီ convolution နဲ့ cross correlation ဟုတ် cross correlation သူတခြားတော့သူကိုပြောမသူဒီဥစ္စာသိတော့မဆိုင်လာဘူးပေါ့နော်ကျွန်တော်တို့ဒီဘက်ဟိုဘက်က convolution ရရင်လည်းအဆင်ပြေရပဲဆိုတာလေဟို additional knowledge ဆိုတော့ကျွန်တော်အဲ့ဘက်ဆော်ပြီးတော့မကြည့်လိုက်တော့ကျွန်တော်မှတ်ထားလေးတစ်ခုရှိရဟိုလေ correlation cross correlation ဆိုတာအကြတော့ဒီကနေဟိုဒီတိုင်းဟိုဖြတ်တာအဲ့ convolution ကိုကြတော့ဟို180 degree flip လုပ်ပြီးမှ flip လုပ်ထားတဲ့ကနေဟိုဒီ image မှာဖြတ်တာအဲ့လိုမျိုးကွာလို့သိရဗျဒီ row column ပြောင်းလိုက်တယ်ဆိုတဲ့သဘောမျိုးပဲပေါ့ဒီ cross correlation ဟုတ်အဲ့လိုလား180 ဒီ flip လုပ်လိုက်တာပေါ့အဲ့လိုသဘောမျိုးပဲဟုတ်ဟုတ်ကဲ့ဟုတ် CNN မှာတော့ cross correlation ကိုမသုံး convolution ကိုပဲသုံးတယ်ဟုတ်ကဲ့ဟုတ်ဒါကတော့ extra knowledge တွေပေါ့တကယ်တမ်းကြာရင်ကျွန်တော်တို့ filter တော့အဲ့လိုတော့ဟိုလှန်ပြီးတော့မသုံးဘူးဟုတ်ဒီ video နဲ့ပတ်သက်ပြီးတော့ဟုတ်အစီအပြေကြလားခင်ဗျာဟယ်လိုဟုတ်ဟိုကျွန်တော်တို့ကြောင်းလုံးကသုံးမှုရဟို matrix inverse ထုတ်တာတို့ပါတော့အဲ့ဒီကောင်လေးနဲ့ရောအဲ့ဒီသဘောတွေပဲလားဒီဟာဒါလေးရလားဟုတ်တူတော့မတူဒါပေမဲ့အဲ့ပြောင်းပြန်လေးထည့်ရဘယ်လိုလဲဘာလို့လဲလားသူကတော်တော်ပြောင်းပြန်ကြီးလဲပြမဘာလို့ပြောင်းပြန်လဲလိုက်တာလဲဆိုတာအဲ့ဒါအကယ်၍ကျွန်တော်ဆိုလို့ညီတာဒီ cross correlation ဟိုဒီ project ဆိုလို့ရှိရင်ကျွန်တော်နောက်ကဒီ filter ကိုသူတို့လှန်ပြီးတော့သုံးတယ်ဆိုတဲ့သဘောသူကဆိုလို့ကျန်တာအဲ့ဒါအထူးသဖြင့်ကျွန်တော်ဒီ signal processing နဲ့ပြင်ပါပေါ့နော်ဒါပေမဲ့အဲ့ term လာလို့ရှိရင်သူ့ရဲ့ဒီ project ကတော့ဒီလိုပဲပေါ့နော်သူအဲ့ဒါကိုဆိုလို့ကျန်တာဟိုနောက်ပြီးဒီဥစ္စာလေး correction ရှိရနော်ဆရာရေးရသူမှားနေဆိုပြီးဟုတ်တယ်ဒီမှာflip လောက်တာသူမှားနေရပဲflip လောက်တာမှားတယ်တကယ်တမ်းအဲ့ convolution မှာ flip လောက်ရမှာ cross correlation ကဒီတိုင်းသုံးတာပေါ့မှန်တယ်မဟုတ်ဘူးမှန်တယ်ဆိုတော့ကျွန်တော်ဘာလို့အဲ့မှန်တယ်လို့ပြောလဲဆိုတော့အရင်တော့ convolution process ကအဲ့လိုမျိုးဟုတ်တယ်လှန်ပြီးတော့သုံးတာအဲ့ကြောင့်ဘာလို့သိလဲဆိုတော့ကျွန်တော်ကအရင်တော့သုံးတော့ဒီမျိုးကျွန်တော်ဒီဘယ်လိုခေါ်မလဲ auto function တွေမပါသေးဘူးလေ auto function တွေမပါတော့ကျွန်တော်ကဒီဟိုပဲ convolution လုံးမဲ့ဒီ filter ကိုပဲကျွန်တော်တို့သုံးရတယ်နောက်ပိုင်းတော့သူတို့ပြန်ပြောတာသဘောတရားအတူတူပဲပေါ့အတူတူပဲပေါ့သူတို့ပဲပြန်ပြောတယ်ဆရာအဲ့ဒါကျွန်တော်အဲ့ဒါကိုအမှန်လို့ပဲမှတ်ထားလိုက်တော့เนาะကျွန်တော်လည်းမသိဘူးအဲ့လိုမှတွေ့ထားတာဆိုတော့အခုတော့တော်တော်များများဒီတိုင်းပဲသုံးနေကြတာဒီတိုင်းပဲဆိုတော့ကျွန်တော်တို့ဒီ filter ကဒီတိုင်းချပေးတယ်ဆိုရင်ဒီတိုင်းပဲ filter ရဲ့ဒီတန်ဖိုးတော့ကျွန်တော်ကဒီ convolution process လုပ်ပလိုက်တာပဲဟုတ်ကဲ့ဟုတ်အဲ့ဆိုကျွန်တော်နောက်ဗီဒီယိုလေးတစ်ခုလောက်တွားလိုက်မယ်နော် Alex ကျွန်တော်သုံးပြီးအောင်ကြည့်ဖို့မှာတရားဟောသွားလို့ You see how convolutions over 2D images works. Now let's see how you can implement convolutions over not just 2D images, but over 3-dimensional volumes. Let's start with an example. Let's say you want to detect features not just in a grayscale image, but in a RGB image. So an RGB image might be, instead of a 6x6 image, it could be 6x6x3, where the 3 here corresponds to the 3 color channels. So you think of this as a stack of 3 6x6 images. In order to detect edges or some other feature in this image, you convolve this
not with a 3x3 filter as you had previously, but now with also a 3D filter that's going to be 3x3x3. So the filter itself will also have 3 layers corresponding to the red, green, and blue channels. So to give these things some names, this first 6 here, that's the height of the image, that's the width, and this 3 is the number of channels. And your filter also similarly has a height, a width, and a number of channels. And the number of channels in your image must match the number of channels in your filter. So these two numbers have to be equal. We'll see on the next slide how this convolution operation actually works, but the output of this will be a 4x4 image. And notice this is 4x4, by 1. There's no longer a 3 at the end. Let's go through in detail how this works, but let's use a more nicely drawn image. So here's the 6x6x3 image, and here's the 3x3x3 filter. And this last number, the number of channels, matches between the image and the filter. So to simplify the drawing of this 3x3x3 filter, instead of drawing it as a stack of 3 matrices, I'm also going to sometimes just draw it as this 3-dimensional cube like that. So to compute the output of this convolution operation, what you would do is take the 3x3x3 filter and first place it in that upper leftmost position. So notice that this 3x3x3 filter has 27 numbers, 27 parameters, that's 3 cubed. And so what you do is take each of these 27 numbers and multiply them with the corresponding numbers from the red, green, and blue channels from the image. So take the first 9 numbers from the red channel, then the 3 beneath it for the green channel, then the 3 beneath it for the blue channel, and multiply it with the corresponding 27 numbers that are, covered by this yellow cube shown on the left. Then add up all those numbers, and this gives you this first number in the output. And then to compute the next output, you take this cube and slide it over by 1, and again do the 27 multiplications, add up the 27 numbers, that gives you this next output. Do it for the next number over, for the next position over, that gives you the third output, and so on. That gives you the fourth, and then one row down, and then the next one, the next one, the next one, and so on. Right? And you get the idea until at the very end, that's the position you would have for that final output. So what does this allow you to do? Well, here's the example. This filter is 3x3x3. So if you want to detect edges in the red channel of the image, then you could have the first filter be 1, 1, 1, minus 1, minus 1, minus 1, as usual, and have the green channel be all zeros, and have the blue filter be all zeros. And if you have, if you have these 3 stacked together to form your 3x3x3 filter, then this would be a filter that detects edges, vertical edges, but only in the red channel. Alternatively, if you don't care what color the vertical edge is in, then you might have a filter that's like this, whereas this 1, 1, 1, minus 1, minus 1, minus 1 in all 3 channels. So by setting this second alternative set of parameters, you then have an edge detector, a 3x3x3 edge detector that detects edges in any color. And with different choices of these parameters, you can get different feature detectors out of this 3x3x3 filter. And by convention in computer vision, when you have an input with a certain height, a certain width, and a certain number of channels, then your filter will have a potentially different height, different width, but the same number of channels. And in theory, it's possible to have a filter that maybe
only looks at the red channel, or maybe a filter that looks at only the green channel and the blue channel. And once again, you notice that convolving a volume, a 6 by 6 by 3, convolved with a 3 by 3 by 3, that gives a 4 by 4, right? A 2D output. Now that you know how to convolve on volumes, there's one last idea that will be crucial for building convolutional neural networks, which is, what if we don't just want to detect vertical edges? What if we want to detect vertical edges and horizontal edges, and maybe 45-degree edges, and maybe 70-degree edges as well? But in other words, what if you want to use multiple filters at the same time? So here's the picture we had from the previous slide. We had 6 by 6 by 3 convolved with 3 by 3 by 3 gives 4 by 4. And maybe this is a vertical edge detector, or maybe it's learned to detect some other feature. Now, maybe you have a second filter, maybe denoted by this orangish color, which could be a horizontal edge detector. So maybe convolving it with the first filter gives you this first 4 by 4 output, and convolving with the second filter gives you a different 4 by 4 output. And what you can do is then take these two 4 by 4 outputs, take this first one, put it in front, and you can take this second filter output and let me draw it here, put it back as follows. So that by stacking these two together, you end up with a 4 by 4 by 2 output volume, right? And you can think of the volume as, if you draw this as a box, I guess it would maybe look like this. So this would be a 4 by 4 by 2 output volume, which is the result of taking your 6 by 6 by 3 image and convolving it, or applying two different 3 by 3 filters to it, resulting in two 4 by 4 outputs that then get stacked up to form a 4 by 4 by 2 volume. And the 2 here comes from the fact that we use two different filters. So let's just summarize the dimensions. If you have a n by n by number of channels input image, so in the example, this was 6 by 6 by 3, where n subscript capital C is the number of channels, and you convolve that with a f by, and again, this should be the same NC, so this was 3 by 3 by 3, and by convention, this and this have to be the same number. Then what you get is a n minus f plus 1 by n minus f plus 1 by, then when you use this NC prime, or is really NC at the next layer. This is the number of filters that you use. So this, in our example, would be 4 by 4 by 2. And I wrote these assuming that you use the stride of 1 and no padding. But if you use a different stride or padding, then this n minus f plus 1 would be affected in the usual way, as we saw in the previous videos. So this idea of convolution on volume turns out to be really powerful. Only a small part of it is that you can now operate directly on RGB images with 3 channels. But even more important is that you can now detect 2 features like vertical and horizontal edges, or 10, or maybe 128, or maybe several hundred different features. And the output will then have a number of channels equal to the number of features you are detecting. Oh, and as a note and notation, I've been using your number of channels to denote this last dimension. In the literature, people will also often call this the depth of this 3D volume. And both notations, channels or depth, are commonly used in the literature, but I find depth more confusing because usually talk about the depth of a neural network as well. So I'm going to use the term channels in these videos to refer to the size of this third dimension of these filters. So now that you know how to implement convolutions over volumes, you now are ready to implement one layer of a convolutional neural network.
let's see how to do that in the next video. Okay. Hello. အတန်ပြန်ရပါပြီနော် Okay ဟုတ်ကော ဆိုတော့ဟာလေးပြရမှာပြောရမယ် cross correlation နဲ့ convolution နဲ့ Okay အဲ့တော့ကျွန်တော်တို့ဘာလို့ဒီ volume ကြီးလာရင် convolution ဘယ်လိုလုပ်ကြမလဲပေါ့ volume ဆိုတာအဓိကအဖြစ်ကျွန်တော်တို့ရဲ့ image ရဲ့ color ခုနကလည်းဆရာပြောသွားပြီပေါ့နော်ကျွန်တော် channel လို့လည်းခေါ်လဲ depth လို့လည်းခေါ်တယ်ပေါ့အဲ့လိုမျိုးဒီ volume ကြီးလာရင်ဒီ convolution ဘယ်လိုလုပ်ကြလဲပေါ့ဒီ video အဲ့အကြောင်းပြောထားတယ်ပေါ့အဲ့တော့ကျွန်တော်တို့ဒီ computer color 3ခုဖြစ်လာတယ်ပေါ့နော် channel 3ခုဖြစ်လာဆိုရင်ကျွန်တော်တို့ကဒီ stack လုပ်သွားတယ်ပေါ့ဒါဆို red ဆို red အတွက် green ဆို green အတွက် blue ဆို blue အတွက်ဆိုတော့ stack လုပ်သွားတာပေါ့အဲ့တော့အဲ့တူပဲပေါ့နော်ဒီ filters တွေကလည်းအမျိုး red အတွက်ဆိုပြီးတော့ filter တစ်ခုရှိမယ် green အတွက်ဆိုရှိမယ် blue အတွက်ဆိုပြီးတော့ရှိမယ်ပေါ့အဲ့တော့အမှန်မှာဒီမှာဆိုဒါက height ဒါလေးက width ဒါလေးကchannel Okay တော့ကျွန်တော်ပုံလေးနဲ့ကြည့်ကြတာပေါ့ပုံလေးနဲ့မှာဆိုရင်ဒီလောက်သွားတဲ့ဒီ convolute လောက်သွားတဲ့ဒီ step လေးကတော့ရှင်းတယ်ပေါ့နော်ကျွန်တော်ခါတိုင်းတော့လုံးပြီးကြပဲပေါ့ဒါပေမဲ့ဒီမှာဘာထူးခြားပြီးတော့ဒီမှာဆရာထပ်ပြောသွားတယ်ပေါ့ဒီမှာ filter က3မျိုးရှိတယ်ပေါ့အမှမှာကျွန်တော်တို့ဒီ filter မှာဆိုဒီဟာဆို red green blue ရှိမယ်ဒါဆိုဒီ red အတွက်ပဲလောက်ထားတဲ့ filter ရှိပေါ့ဒါဆို green အတွက်ဆိုကျွန်တော်တို့ filter မလုပ်ထားဘူး0တွေပဲအောက်ကဟာဆိုရင် red or green or blue အတွက်သူရဲ့ filters တွေပေါ့ကျွန်တော်ပုံမှန်အတိုင်းပဲ convolution လုပ်သွားတယ်ဟုတ်ဒီပြပြတော့မရှိဘူးဒါပေမဲ့မှတ်ထားမှာပါတော့ကျွန်တော်တို့ဒီဘောနော်ဒီ color channel 3ခုဆိုရင်ဒီ filters ကလည်း3ခုဖြစ်သွားတယ်ပေါ့အဲ့တော့ဒါ filters လောက်တာဟုတ်ပါပြီဒါပေမဲ့ကျွန်တော်တို့ဒီ detect လုပ်တဲ့အချိန်တိုင်းပေါ့ကိုကလာ vertical x detection လုပ်ချင်တယ်ပြီးတော့ horizontal လည်းလုပ်ချင်သေးတယ်ပြီးတော့နောက် filters လည်းသုံးချင်သေးတယ်ပေါ့အဲ့လိုမျိုးကြာကျွန်တော်ဘယ်လိုလုပ်ကြရလဲပေါ့အဲ့လိုကြာရင်လည်းကျွန်တော်တို့ဒီရှင်းရှင်းလေးပါပဲအဲ့တော့ဒီ filters ကဒါဆိုဒီ color image မှာမှကျွန်တော်တို့က vertical အတွက်လုပ်ချင်ဆိုရတယ်ဒီ vertical အတွက်ဒီ filter လေးလုပ်တယ်ပြီးတော့ horizontal အတွက် filter လေးနောက်တစ်ခုထပ်စောက်လိုက်တယ်ပေါ့စောက်ပြီးတော့ကျွန်တော်လောက်တော့လုံနေတိုင်းဆက်လုပ်လိုက်တယ်အဲ့တော့ဒီ 4x4 ဆိုတဲ့ဒီ feature map output image လေးရတယ်အောက်မှာလည်းရတယ်ပေါ့ပြီးကြရင်တို့အဲ့ရလာတဲ့ဒီ output ဒီ feature map ကိုကျွန်တော် stack ပြန်လုပ်တယ် stack ဆိုတာကျွန်တော်ပြန်ထပ်လိုက်တယ်ဆိုတဲ့သဘောလေးပဲပေါ့အဲ့မှာဆိုဒီဟာအတွက်ဆိုကျွန်တော် stack လုပ်တယ်ဒီတို့ကိုကျွန်တော် point to 2လို့တော့သတ်မှတ်လိုက်တယ်ပေါ့2ဆိုတာကျွန်တော်ဒီ filters ဒီအတွက်နှစ်ခုနဲ့လုပ်တဲ့အတွက်ကြောင့်မို့เนาะကျွန်တော်တို့ဒါ2ဆိုပြီးတော့ထွက်တာပေါ့အဲ့တော့မှကိုကခုနဟိုပဲဒီ equation အရာပေါ့เนาะကိုရဲ့ဒီနောက်ဆုံး size လေးပြီးချင်းကျွန်တော်ဒီ equation နဲ့သုံးပြီးတော့လုပ်သွားလို့ရတယ်ပေါ့အဲ့တော့ဟိုမနေ့ကပေါ့เนาะဟိုအမားတယောက်မိထားပေါ့ကျွန်တော်နာမည်တော့မေ့သွားပြီsorry เนาะအဲ့မှမေးသွားတယ်ပေါ့အဲ့တော့ကိုကဒီပေါ့နော်ဒီ detect edge detection လုပ်တဲ့အချိန်ကျရင်ပေါ့နော်ကိုကဘယ်လိုပါဒီ vertical ကိုအရင်လောက်ရမလား horizontal အရင်လောက်ရမလားမေးရပေါ့အဲ့တော့ဒီ video ကြည့်ပါဒီမှာရှင်းသွားတာမျိုးထင်တယ်ပေါ့နော်ကိုကနှစ်ခုလုံးလုပ်ချင်ကျွန်တော်တို့ figures တွေအများကြီးလုပ်လို့ရတယ်ဒါမှမဟုတ်ကိုကတစ်ခုလည်းလုပ်ချင် vertical အတွက်လည်းပဲ vertical edge အတွက်ပဲလုပ်ချင်တယ်ဆိုရင်ကျွန်တော်တို့ဒီ figures တစ်ခုနဲ့လည်းဒီရှားတယ်ပေါ့နော်ဟုတ်ကဲ့ဟုတ်အမဟုတ်ရှင်းသွားပြီလားခင်ဗျအမနာမည်တော့မေ့သွားပြီ sorry เนาะမင်းရပြေးလိုက်တယ်ဒါနဲ့ဟုတ်ပတ်သက်ပြီးတော့ဟုတ်ကိုရမိုင်းဟုတ်နည်းနည်းပြန်ပြီးဟုတ်အနှစ်ချုပ်ပြီပါဟုတ်ဒါဒီနေ့အတွက်ဒါလေးကနည်းနည်းရှင်းတယ်ဟုတ်ဒီနေ့ခင်ဗျကျွန်တော်အဲ့ဒါဆိုလို့ရှိရင်ပေါ့နော်ဒီနေ့ကျွန်တော်တို့ညစွာအောင်ဒီနေ့ညစွာအောင်ပြောသွားခဲ့တဲ့အကြောင်းအရာတွေကတော့ဒီနေ့က padding အကြောင်းပြောသွားတယ်ပြီးတော့ strike အကြောင်းပြောသွားတယ်ပြီးတော့ကျတော့ဒီ canary ပေါ့နော်ဒီတခုလည်းမဟုတ်ပဲနဲ့ဒီကိုရဲ့ဒီ image ရဲ့ platform ကိုတည်ပြီးတော့ပေါ့နော်ဒီ canary ကိုအများကြီးလည်းသုံးလို့ရတယ်ဆိုတဲ့အကြောင်းလေးတွေပြောသွားရပါတော့တော့တခုချင်းစီကိုကျွန်တော်ပြန်ပြီးတော့အနည်းချုပ်ပြီးပြောရမယ်ဆိုလို့ရှိရင်ဒီ padding ဆိုတာကကြတော့ကျွန်တော်တို့ရဲ့ဒီ image ကိုကျွန်တော်တို့ဒီ canary နဲ့ filter လုပ်တဲ့အခါမှာဒီS လေးတွေကိုပေါ့နော်ဒီဟိုလိုအပ်သွားမှာဟိုပေါ့နော်ကျွန်တော်တို့ဒီ filter
လုပ်တဲ့အချိန်မှာကျွန်တော်တို့ဒီကောင်းကောင်း S detection မလုပ်နိုင်ခဲ့လို့ရှိရင်ပေါ့နော်ဒီကိုယ့်ရဲ့ဒီ image size အရွယ်အစားပေါ်မူတည်ပြီးတော့ပေါ့နော်လိုနေတာမျိုးတွေဖြစ်ခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီလိုရင်လိုသလိုပေါ့နော်ကျွန်တော်တို့ဒီ image ရဲ့site ကိုတိုးလိုက်တယ်ပေါ့နော်0နဲ့ပဲဖြစ်ဖြစ်1နဲ့ပဲဖြစ်ဖြစ်ပေါ့နော်အဲ့လိုနေရာမျိုးမှာဒီ padding ကိုသုံးလို့ရတယ်ထပ်ပြီးတော့လည်းဒီ padding ကိုဒီဘယ်လိုရည်ရွယ်ချက်နဲ့သုံးလို့ရတယ်လဲဆိုလို့ရှိရင်ကျွန်တော်တို့ဒီ filter တော့လုပ်လိုက်ပြီးရလာတဲ့ result ကဒီ site ပေါ့နော် image site ကကျုံနေမယ်ဆိုလို့ရှိရင်ကိုကကျုံနေတာမျိုးကိုမလိုချင်ဘူးသေးသွားတာမျိုးကိုမလိုချင်ဘူး original ဒီကိုယ့်ရဲ့ဒီ import image ရဲ့ original size အတိုင်းပဲလိုချင်တယ်ဆိုလို့ရှိရင်လည်းဒီ padding ကိုသုံးလို့ရတယ်ပေါ့နော်ဒီ default ကတော့သူ့ရဲ့ဒီ default ကတော့ဒီဟိုတော့ပြီးလို့ထွက်လာတဲ့ image ရဲ့ဒီ site ကတော့ကျုံသွားမယ်ပေါ့နော်ဒါကတော့ကျွန်တော်သိသလောက်ပေါ့နော်ဒီ padding ကိုအသုံးပြုရခြင်းရဲ့ရည်ရွယ်ချက်ပဲဖြစ်ပါတယ်နောက်ပြီးတော့ကျတော့ဒီ stripe stripe ကကြတော့ကျွန်တော်တို့ဒီCNN ကိုသုံးပြီးတော့ပေါ့နော်ကျွန်တော်တို့ model တခုတိစောက်တဲ့အခါမှာအကယ်၍ overfitting ဖြစ်နေတာမျိုးတွေအရင်ကြီးparameter တွေကအရင်များနေတာမျိုးဆိုလို့ရှိရင်ကျွန်တော်တို့ဒီ stripe ကိုသုံးပြီးတော့ပေါ့နော်ဒီမလို့အဖဲပေါ့နော်ဒီပါလာတဲ့ဒီ hash တွေဒီfeature တွေကိုကျွန်တော်တို့ဖယ်ရှားခြင်းနဲ့နောက်ပြီးတော့ပါမလာစေခြင်းတဲ့အခါမျိုးမှာဆိုလို့ရှိရင်ဒီ stripe ကိုပေါ့နော်အဲ့လိုမျိုးအသုံးပြုလို့ရတယ်ပေါ့နော်ကျွန်တော်တို့ဒီ image ပေါ်မှာဒီ filter လေးတွေကိုဒီကြော်ပြီးတော့စစ်တာမျိုးပေါ့နော်အဲ့ဒါကတော့ကျွန်တော်လေ့လာထားသလောက်ဒီstripe ကိုအသုံးပြုရခြင်းရွယ်ချက်ပေါ့နော်နောက်ပြီးတော့ကြတော့ဆွမ်းနာတော့ကဒီ cross correlation နဲ့convolution နဲ့ကပေါ့နော်ဒီမှာ versus ဆိုတော့ဘာကွာလဲဆိုတော့ကြတော့ဒီကျွန်တော်တို့ဒီ import image ကို filter နဲ့ဒီတိုင်းရိုးရိုးအတိုင်းပဲကျွန်တော်တို့ဒီစစ်ထုတ်မယ်ဆိုလို့ရှိရင်အဲ့ဒါက cross correlation ပေါ့နော်ဟုတ်ပြီကျွန်တော်တို့အဲ့ဒီကနေကို180 degree flip လုပ်ပြီးတော့ကျွန်တော်တို့ဒီ filter နဲ့ပေါ့စစ်ထုတ်လိုက်မယ်ဆိုလို့ရှိရင်အဲ့ဒါကို convolution လို့ဒီခေါ်ရပေါ့နော်အဲ့တော့ကြတော့ဒီမှာမေးစရာရှိတာကအဲ့ဒါဆိုလို့ရှိရင်ဒီတိုင်းကြီးတွေအခုဆိုလို့ရှိရင်ပေါ့နော်ဒီတိုင်းကြီးတွေထပ်ပြီးတော့ကြတော့ကျွန်တော်တို့ဒီစစ်ထုတ်နေတာဒီအရာတွေက cross correlation တွေများဖြစ်နေမလားပေါ့နော်အဲ့ဒါကတော့ကျွန်တော်လည်းတေချာတော့မပြောရဘူးပေါ့နော်ကျွန်တော်သိထားသလောက်ကတော့ဒီတိုင်းရိုးရိုးစစ်ထုတ်မယ်ဆိုလို့ရှိရင်ဒါကို cross correlation လုပ်တယ်လို့ခေါ်တယ်180 degree ကိုယ့်ရဲ့ကာနယ်ကို180 degree flip ပြန်လုပ်ပြီးတော့ဒီfilter လုပ်မယ်ဆိုလို့ရှိရင်အဲ့ဒါကိုတော့ convolution လို့ခေါ်တယ်လို့ကျွန်တော်သိထားတယ်ပေါ့နော်နောက်ပြီးတော့ကြတော့ဒီအပိုင်းပေါ့နော်အကယ်၍ကျွန်တော်တို့ရဲ့ image တွေက RGB image တွေဖြစ်နေမယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ kernel က image ရဲ့ဒီ depth အတိုင်းပဲ kernel တစ်ခုချင်းစီကရှိရမယ်ကိုကဒီ image အပေါ်မှာvertical detection တွေရော horizontal detection တွေပြီးတော့ကြတော့ကိုယ့်ရဲ့ image ကိုblur ဖြစ်သွားတာမျိုးတွေလိုချင်တယ်ဆိုလို့ရှိရင်ကိုကkernelကိုကိုယ့်ရဲ့ problem ပေါ်မှာဟိုတည်ပြီးတော့ကြတော့ကြိုက်သလောက်သုံးလို့ရတယ်ပေါ့နော်ဒီအကြောင်းတွေကိုဒီနေ့ကတော့နှိပ်ချုပ်ပြီးတော့ကျွန်တော်ကပြောပြချင်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်ပြောသွားတာလိုအပ်တာလေးမှရှိလို့ရှိရင်ဆရာဇော်မင်းတို့နည်းနည်းလေးထပ်ပြီးတော့ဖြည့်ပြီးတော့ပြောပြပါဦးခင်ဗျာဟုတ်ကဲ့ပါကိုကျေးဇူးပါဟယ်လိုဟိုဟာလေဝေးရရင်ညီလေးမေးတာ666မဟုတ်ဘူး663မဟုတ်လား666မဟုတ်ဘူးအော်ဟုတ်တယ်663ဖြစ်ရမယ်ပေါ့663ဖြစ်ရမယ်7 ဖြစ်ရမယ်ပေါ့ဒီမှာလဲလေးနှစ်ပဲချတာမဟုတ်ကိုဝင်းအောင်သူကမေးထားတယ်ပေါ့ကိုဝင်းအောင်မေးထားတာကကြတော့သူက7 ကနေပြီးတော့7 ကိုတဲ့3 ခါနဲ့filter လုပ်မယ်ဆိုလို့ရှိရင်တဲ့4 အကိုရလေဒီ3 ဆိုတာကြတော့ကျွန်တော်တို့ရဲ့ import image က RGB ဖြစ်နေတယ်အဲ့တော့ကြတော့ depth က3ခုအဲ့တော့ကျွန်တော်တို့ရဲ့ kernel ကလည်းdepth က3ခုပါတဲ့ kernel တစ်ခုလိုပဲယူရမှာအဲ့တော့ကြတော့ဒီ depth 3ရှိတဲ့ kernel နဲ့ကျွန်တော်တို့ရဲ့ import image ကို filter လုံးလို့ရလာတဲ့ result ကတစ်ခုတည်းပဲဖြစ်ရမှာအကယ်၍ 3 က3ခုဆိုလို့ရှိရင်
တော့ဒီထွက်လာတဲ့ result က4 into 4 into 3ဖြစ်မယ်ပေါ့နော်အခုဒီမှာကျတော့4 into 4ပဲဖြစ်မှာပေါ့ sorry ကိုဝေးအောင်ကျွန်တော်ပြောတာနည်းနည်းရှင်းလားမသိဘူးခင်ဗျာဟုတ်ကဲ့ဟိုမရှင်းအခုနည်းနည်းဝင်ပြောလိုက်မယ်နော်ဟုတ်ဖြည့်ပြောပြီပေါ့ဟုတ်ဥမာဟိုကကိုက663နဲ့333နဲ့မြောက်လိုက်တော့ဒီ333မှာ400တခွန်းကြီးစရာ RGB တော့တာဝန်ရှိရဆို okay 44ကရှင်းသွားပြီပေါ့နော်ဟိုဘာလို့ဆိုတော့သူ့403ကိုမြောက်တာ403ဆိုတော့ကိစ္စမရှိဘူး44တခုရပြီအောက်မှာကျတော့လိမ္မော်ရောင်333နဲ့ထပ်မြောက်တော့44တခုရပြီအဲ့44ကိုကိုကထပ်လိုက်တာဖြစ်တဲ့အတွက်442ဆိုပြီးဖြစ်သွားအဲ့ဒီအထာလေးကိုတော့ညီတို့ခဏနည်းနည်းလေးအာရုံစိုက်ကြပါဆို quiz မှာလာလိမ့်မယ်နော်သူကအမှတ်တမဲ့ကြည့်လို့ရှိရင်ရောစရာအကြောင်းကျတကယ်တော့အခုဒီကောင်ကိုအလဲမှာရှိတဲ့လိမ်မော်ရောင်နဲ့အဝါရောင်ကိုအခု hidden layer လို့မြင်အောင်ကြည့်လိုက်နော်အခု neural network မှာ hidden layer လို့မြင်အောင်ကြည့်လိုက်အပေါ်ကအဝါရောင်က neuron တစ်လုံးလိမ်မော်ရောင်က neuron တစ်လုံးပေါ့အဲ့ neuron နှလုံးနဲ့ထွက်လာတဲ့ဟာဟိုကျတော့ပေါင်းပြန်ပြီးတော့ပေါင်းလိုက်တဲ့အချိန်ကျတော့ရှိရနှလုံးရှိရတော့သူ့ကို2 layer နဲ့ပြန်ထွက်လာတယ်ဆိုပြီး process ရှိရဲအဲ့တော့ဒီမှာဆိုလို့ရှိရင်ပုံမှန်အဖြစ်တော့အခုတို့က RGB ဆိုလို့ရှိရင်ဟိုဘာပြောလို့ရမလဲခုပဲရှိတော့ tab က channel 3ခုပဲရှိစရာအကြောင်းရှိတယ်တိုးတော့အခုတို့ဒီမှာဒါ filter တွေများများသုံးမယ်ဆိုလို့ရှိရင်အခုတို့ထွက်လာတဲ့ tab တွေကများနေတာကိုတစ်ခုတည်းပြပေါ့နော်အဲ့ဒီဥစ္စာကတကယ်ဟို RGB နဲ့မဆိုင်မဲနဲ့အလယ်မှာသုံးရတဲ့ဟို filter အရေးအတွက်ပုံမှာသွားပြီးတော့မိခိုးနေတာဟိုမှာလေဟို3 into 3 into 3ရဟွာပေါ့နော်အဲ့မှာ filter လုပ်တဲ့အချိန်မှာအဲ့ဒီ3ခုလုံးကိုပေါင်းလိုက်လို့28ခုလုံးပေါင်းတဲ့ဟာမှာဒီမှာတစ်ကွက်တည်းကြီးတို့သူကအဲ့လိုသူကဖြစ်သွား4 into 4ဖြစ်သွားတာပေါ့နော်ဟုတ်တယ်မှန်တယ်အဲ့လိုဖြစ်ဟုတ်ဒီကအဲ့ဒါ28ခုလုံးမှာတစ်ကွက်ပဲယူတာဟုတ်နော်ဟုတ်တယ်29လုံးဟိုပေါင်းပလိုက်တာနောက်ကွယ်ကကျွန်တော်တို့ဒီ color channel ကိုအကုန်ပေါင်းပလိုက် convolution process တဲ့ပူလိုက်အဲ့တော့ output ကတစ်ခုပဲရဟုတ်ကဲ့ဗျဟိုကိုလိုမင်းကျွန်တော်တစ်ခုမေးချင်တော့ကိုလိုမင်းတို့အဲ signal processing လုပ်ဘူးလားမသိ control ဘိုင်းဆို processing မလုပ်ဘူးကိုမလုပ်ဘာဖြစ်လို့လဲဟုတ်ကျွန်တော်ဒီမှာဖတ် wiki မှာဖတ်ကြည့်တော့ cross correlation အဲ signal processing မှာပါပါတော့ဟိုသူကဟို perceptron တွေပေါ့လေလှိုင်းနေပါလေဘယ်လောက်ထိတူလဲဆိုတာဟိုတဲ့ဒီ cross correlation ကိုသုံးပြီးတော့စစ်တာတဲ့အဲ့မှာသုံးတဲ့အထာကိုယူအသုံးဟိုဘာဖြစ်လဲ concept ကိုယူပြီးတော့ကိုတို့ဒီ AI မှာ convolution မှာလာပြီးအသုံးချတာကိုအဲလိုချိတ်ဆက်ပြတာပေါ့နော်အဲကြောင့်သုံးလာ signal processing ကျွန်တော်အဲ့ဖတ်ကြော်နည်းနည်းတော့များတယ်ဟုတ်သူကအဲ့လိုမျိုးမဟုတ်ဘူးကိုဒီဟိုအတွက် convolution process ကငကိုကလေး image processing မှာလေသူကပေါ့ theory တစ်ပိုင်းရှိတယ်ကျွန်တော် image ကို processing လုပ်တဲ့အခါမှာကျွန်တော်လုပ်တဲ့ဒီ method တွေအများကြီးရှိအောင်အရင်တော့ကျွန်တော်ဒီဟို histogram နည်းတွေနဲ့ဒီ image ကိုကျွန်တော်ကဒီဟိုလောက်တာရှိတယ်အဲ့ထက်မှကျွန်တော်ဒီ convolution process ကိုလည်းသုံးတယ် convolution process ကတော့ကျွန်တော်သိတဲ့အတိုင်းပဲကျွန်တော်ဒီပုံတစ်ပုံဗျာကျွန်တော်ကဒီ shape ဖြစ်ချင်တာဒါမှမဟုတ်ကျွန်တော်ဒီ blue ပေါ့ဝါးသွားခြင်းလားပို့ပြီးတော့ကြည်လာခြင်းလားသိရမှာလားမဲမမှိန်သွားခြင်းလားအရောင်တွေပြောင်းခြင်းလားအဲ့လုံးဆောင်ချက်တစ်ခုတိုင်းမှာ तू က filter လေးခံထားတာ filter လေးပေါ့နော်အဲ့တော့ကျွန်တော်ဒီခုနကကျွန်တော်ပြောတာဒီ shape ဖြစ်ခြင်းလို့ရင် shape ဖြစ်တဲ့ filter နံပါတ်4ဆိုတာရှိတယ်အဲ့ဒါလေးသုံးလိုက်လို့ရှိရင်ပုံရိပ်ကကြည်ပြီးတော့ပြတ်သားလာတော့အဲ့လိုမျိုးပေါ့နော်အဲ့တော့ဒီမှာ तू ကဘာလို့ဒီကောင်နဲ့ဒီ correlation နဲ့ तू ကပြောလဲဆိုတော့ तू ပြောတာမှန်တယ်ကျွန်တော် convolution process ကတကယ်တော့အဲ့လိုဒဲမလို့ဘူး तू ပြောင်းပြန် तू flat လုပ်လိုက်တယ် flat လုပ်ပြီးကမှထက်တူကြရဆိုမြှောက်တာသို့တော်တဲ့ तू ပြောတာဒီမှာဒီကျွန်တော်ဒီဗာလဲမြှောက်ပေါ်ရကုန်တက်တိရတော့သဘောတရားအတူတူပဲပေါ့နော်အဲ့ဒါကြောင့်အဲ့ဒါကကျွန်တော်ပြောတယ်ကျွန်တော်အရင်တော့ဒီ library မပေါ်ခင်တော့ဒီ convolution process ကိုရေးတော့အဲ့လိုပဲ तू filter တွေကို तू flip လုပ်လိုက်တယ် flip လုပ်ပြီးကမှတခါလဲလိုမျိုးနည်းလေး ronet ကွန်လိုက်ပဲတော့ဒီဘက်ဟိုဘက်ဒီဘက်ချင်းတာပေါ့ချင်းပြီးကမှ तू convolution process လုပ်တယ်အခုနောက်ပိုင်းကျတော့ကျွန်တော်ဒီဟိုပါပေါ့ဒီ open source library ယူနေတဲ့ခါကျတော့သူနောက်ကွယ်ကဘယ်လိုရေးထားလဲကျွန်တော်မသိတော့ဘူးဒါပေမဲ့သဘောတရားကတော့ तू ကတော့အဲ့နှစ်ခုရဲ့ပုံသက်တရားလည်းတော့တူတယ်ပေါ့ तू အဲ့လိုဆိုလို့သူ့ရဲ့သဘောတရားโอเคဟုတ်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 အဲ့တော့ကျွန်တော်မေးခွန်းရှိတယ်မေးခွန်းရှိတယ်မေးခွန်းရှိသေးလားမသိဘူးအခုနတယောက်ဟုတ်ကျွန်တော်ကြားလိုက်အတန်ကြားလိုက်တယ်ဟုတ်ကျွန်တော်မေးတာပါကျွန်တော်အဲ့4 into 40ကိုတို့ပြောနေနားလေဆိုတော့အဲ့28ခုလုံးပေါင်းလိုက်တယ်အဲ့4 into 4 into 2ကဘယ်လိုဖြစ်သွားလဲ
filters အရေးတော့နှစ်ခုနဲ့မဟုတ်သူက2ထပ်ထည့်လိုက်တာပဲဟုတ်ပြီးတော့သူက stack ထပ်လုပ်တဲ့အချိန်ကျရင်လည်းသူကဒီ filter ဒီ output image နှစ်ခုကို stack လုပ်ထားတာ အဓိကတော့ဒီ filter ဟုတ်ကိုယ်စားမပြော သူကဒီလိုလေဟိုပြောရလို့ကျွန်တော်တို့ဒီခုနက तू ကဒီ 4x4 ရတာရှင်းလို့ရှိရင်ကျွန်တော်လည်းရှင်းတယ်ဆိုကြပါစို့ကျွန်တော် filter တစ်ခုနဲ့ရှေ့ဒီတော့ဟို333 filter နဲ့ကျွန်တော်ကဒီ663ကိုကျွန်တော်က convolution process လုပ်တဲ့အခါမှာကျွန်တော်44ရပါတော့ဒီတစ်ခုရတာဒါရှင်းရောနောက်ထပ်333တစ်ခုနဲ့ तू ထပ်လုပ်တာနောက်ထပ်44ရတယ်အဲ့လိုမှနောက်ထပ်333နဲ့ထပ်လုပ်လို့ရှိရင်နောက်ထပ်44ရပါပဲအဲ့တော့ကျွန်တော်ကရတဲ့44ကဘယ်တစ်ခုဖြစ်သွားလို့3ခုတောင်ဖြစ်သွားပြီဒီမှာဆိုလို့ရှိရင်တော့2ခုပေါ့လေသိရမလားအဲ့ပုံတွေကိုကျွန်တော်တို့ကထပ်ပလိုက်ရတယ်ဟုတ်လားအမိတစ်ခုတည်းပြအောင်ထပ်ပလိုက်တာလေဖြစ်တာတွေကိုဒီကောင်ကကြတော့ကျွန်တော် reserve filter နှစ်ခုပဲရှိတယ်နှစ်ခုကိုထပ်လိုက်တဲ့အတွက်သူ442ဖြစ်သွားတာကဲ filter 3ခုလုံးခဲ့မယ်ဆိုရင်ကျွန်တော်ကဒီ reserve က44က3ခုရပါတယ်အဲ့တော့3ခုကျွန်တော်ထပ်ပလိုက်အောင်အဲ့တော့443ဖြစ်မှာဆိုတော့ကျွန်တော်ကဒါ convolution process မှာကျွန်တော် filter တွေ3မျိုးရတဲ့ output တွေကိုနောက်ဆုံးကြရင်ကျွန်တော်ထပ်ပလိုက်တာဘာလို့ထပ်ပလိုက်လဲဆိုလို့ရှိရင်ကျွန်တော်နောက်ထပ်ကျွန်တော်ဒီနောက်ထပ် origin တစ်ခုထပ်လောက်အောင်မလို့လေအဲ့လိုသူကဒီမှာဆိုလို့ရှိရင်သူက feature မှာနှစ်ခုရတာပေါ့နော်44တစ်ခုနောက်ထပ်44တစ်ခုနှစ်ခုရရတော့အဲ့နှစ်ခုထပ်လိုက်တော့သူ442ဖြစ်သွားတယ်နောက်ထပ်တစ်ခုထပ်ရလို့ရှိရင်ကျွန်တော်443ဖြစ်မှာပေါ့နောက်ထပ်တစ်ခုထပ်ရရင်44ဖြစ်မှာပေါ့နော်ဖြစ်မှာဘောတရားအဲ့လိုဘောတရားကျွန်တော်ဘယ်လိုမှတ်လို့ရတယ်ဆိုကျွန်တော်ဒီ filter အရေးတွက်နဲ့မှတ်တာပေါ့နော် filter နှစ်ခုဆိုလို့ရှိရင်ကျွန်တော်က feature မှာကနှစ်ခုသူ့ရဲ့ volume ကနှစ်ခုတနည်းပြသူ့ရဲ့ channel နှစ်ခုရကျွန်တော် filter 10ခုသုံးခဲ့မှာဆိုလို့ရှိရင် feature မှာက10ခုရလာပါအဲ့တော့ကျွန်တော်ထပ်ပလိုက်ရင်44 10ဖြစ်သွားမှာပေါ့44တန်းပေါ့နော်လို့ဖြစ်သွားမှာပေါ့ဒီက filter အရေးတွက်ပေါ်မူပြီးတော့နောက်က depth တွေကသူ့ရဲ့ color channel တွေကပြောင်းပါဘူးကျွန်တော်အထင်တာလေအဲ့44နှစ်ခုကထောက်ရလို့မထင်ဘူးလေအဲ့ပထမဆုံး44ကပဲအဲ့လိုပြောင်းပြန်လှန်ပြီးတော့နှစ်ခုပြန်ပေါင်းတာလို့ထင်သွားတော့ဟုတ်ကျေးဇူးပါဟုတ်နောက်တစ်ခုကိုကျွန်တော်နည်းနည်းလေးတစ်ခုပေါ့နော် evaluate တစ်ခုပြီးရင် diagonal ဆိုရင်လည်း diagonal အတွက် filter တစ်ခုထပ်ထည့်လို့ရတယ်ပေါ့အဲ့ပြီးလို့ရှိရင်အဲ့3ခုရလာမယ်4x4x3 ရလာမယ်ပေါ့နော်အဲ့ဒါတစ်ခုချင်းစီကိုပြန်ပြီးတော့ထပ်လိုက်တဲ့သဘောပေါ့ဟုတ်တယ်ဟုတ်ကျေးဇူးပါနောက်ပြီးတော့ဒီသဘောလေးနောက်ပြီးတော့ဒီမှာကျွန်တော်မရောတင်တာလေကျွန်တော် input မှာရှိရဲ့3 channel ဆိုတာRGB ကိုပြောချင်တာ color ကိုပြောချင်တာပေါ့နော်ဒါပေမဲ့ကျွန်တော်ဒီကြားမှာ filter သုံးလိုက်တဲ့ဟာကြတော့မျက်စိထဲမှာမြင်အောင်ကျွန်တော်ဓာတ်ပုံပြင်တဲ့ခါကျလို့ရှိရင်center ဝါးတာလေးလုပ်ချင်တာတို့နောက်ခံ shade ထည့်တာဒါအဲ့ထပ်လိုက်လို့ရှိရင်ဖြစ်လာတဲ့ဥစ္စာရကြတော့ဒီဘက်မှာရှိတဲ့44ခုန10 filter တော့4410ဖြစ်သွားမယ်32ခုတော့4432ပဲအဲ့32တွေ10နေဒီဘက်မှာရှိတဲ့ color image မှာရှိတဲ့3 channel နဲ့မဆိုင်တော့ဘူးပေါ့နော်သူတို့ထပ်ပြီး effect ထည့်ထားတဲ့ channel ဖြစ်သွားပြီပေါ့နော်ကျွန်တော်တို့အဲ့ဥစ္စာတွေကကျွန်တော် quiz မှာတစ်ချက်ရောပါပေါ့နော်ဟိုမှာ3ခုကနေပြီးတော့ဘယ်လိုပုံစံပြောင်းသွားတယ်ဒါဆိုလို့ရှိရင်နည်းနည်းလေးပို့ပြီးတော့ရှင်းသွားပြီပေါ့နော်ကျွန်တော် color မလို့3ခုဖြစ်တယ်ဆိုတော့ filter ကြောင့်တခြားဘက်မှာနောက်ဆုံးတတိယ dimension ကတော့အပြောင်းလဲရှိပါတယ်ဟုတ်ကဲ့ပါဟုတ်အဲ့ဆိုနောက်မသိရလူရှိတယ်ကခုကဲပြီးတော့ကိုစော်မင်း reading session ရလေ convolution ရောက်သွားပြီဟုတ် CNN အကြောင်းကျော်သွားပြီကျော်သွားပြီဟုတ်ကဲ့ပါဟုတ်โอเคဖြစ်မှာရဟုတ်ဟိုလေခုနကကျွန်တော်မင်းကုန်းလေးတစ်ခုရှိရဆိုတာကျွန်တော်ဒီနေ့တင်သွားတာဒီ convolution process ရဲ့အဓိကနှစ်ခုဖြစ်တယ်ဟိုနဲ့ pattern နဲ့ style နဲ့လေဟုတ်အဲ့တော့ကျွန်တော်တို့နားလဲတာက pattern ရဲ့လှုပ်ဆောင်ပုံဆိုတော့ကျွန်တော်ဘေးပညာ0တွေထည့်တယ်ဘာညာတတကကျွန်တော်လုပ်တယ်ပေါ့နော်ဒါ pattern ကျွန်တော်ထည့်လိုက်တယ်အဲ့လိုပဲ strike ရဲ့လှုပ်ဆောင်မှုကျွန်တော်နားလဲတာနောက်တစ်ခုက strike ရဲ့လှုပ်ဆောင်မှု strike ကဒီလိုခုံပြန်ကြော်သွားပေါ့နော်ဒီသွားတယ်ပေါ့ဘေးကိုကျွန်တော်ဒီချင်းတန်းလိုလှမ်းသွားတယ်ပေါ့ကျွန်တော်သိကျင်တာရီရောချက်ကိုသိကျင်တယ်အဲ့တော့ဒီခုနပြောတဲ့ဒီ pattern မှာလုပ်ရတာလေ pattern မှာလုပ်ရတယ် pattern လုပ်ရတဲ့ဟာသဘောတရားတော့ခုနကကျွန်တော်ဆွေးနွေးမိသွားတယ်ဆိုတော့ဒီ image ရဲ့အထဲမှာရှိတဲ့ကျွန်တော်တို့ဒီ feature တွေအကုန်လုံးကျွန်တော် detect ဖြစ်နေအောင်လုပ်ပါတော့ဆိုတော့ကျွန်တော်ဒီ center ရောက်ဆို center ဝင်သွားအောင်လို့ဒီဘေးအစုံကဒီပုံတွေကိုလည်းကျွန်တော် filter နဲ့ detect ဖြစ်နေအောင်လို့ဆိုပြီးတော့ကျွန်တော်တို့ကဒါကသူ့ရဲ့ရွေးချက်အစစ်မှန်အဲ့ဒါပဲအစစ်မှန်ကကျွန်တော်တို့အဲ့ဒါကြောင့် pattern လုပ်တာနော် pattern လုပ်တာတော့အဲ့လိုပဲ strike ကဘာလို့လုပ်ရလဲ strike ကိုတုံးချင်းအားဖြင့်အဲ့လိုမျိုးပေါ့ကျွန်တော်ကပြောလို့ဒီ step by step ဒီနှစ်ကွက်ကြော်တစ်ကွက်ကြော်လုပ်ချင်းအားဖြင့်သူကဘာတွေပြောင်းလဲသွားမှာလဲဘာတွေတက်ရောက်မှုရှိလဲဆိုတော့အဲ့ဒါသိတယ်အဲ့ဒါလေဆရာကျွန်တော်နည်းနည်းကျွန်တော်ဒီရဲ့ပုံစံလေးကျွန်တော်ဆရာအဲ့ဒါကျတော့communication course
များတော့မှဆိုလို့တုံးတယ်လို့ပဲကျွန်တော်သိထားပါတော့ဒီ strike ကိုတုံးတာလေဟုတ်ကျွန်တော်လည်းဖြေလို့ရလား ရအကုန်ရတယ်ကိုကျွန်တော်လည်းအဲ့ဆွေးနွေးနေလို့ ကျွန်တော်သိရကြလားဥပမာကျွန်တော်ကဟို significant ဖြစ်တဲ့ဥစ္စာလောက်ကိုပဲကောက်သွားကြတာပေါ့နော်ကျွန်တော်အရင်နှုတ်ဆိုလို့ရှိရင်အရင်အတိအကျဖြစ်နေမှာဆိုရှင်နောက်ပိုင်းကျတော့ loading ခုနက convolution နဲ့ code နဲ့လည်းနည်းနည်းဆိုင်မှာပေါ့ကျွန်တော်အရင် significant ဖြစ်တဲ့တစ်ချက်တော့ပဲကျွန်တော်မှတ်စုစာကျွန်တော်စာရိုက်ချက်လို့ရှိရင်အကုန်လုံးမချက်တော့ပဲ gist ထုတ်ပြီးချက်လဲပုံစံလေးပါအဲ့လိုမျိုးအချင်းချုပ်လိုက်တယ်လို့ထင်ပါတယ် ဦးကလေဘယ်သူရှိအောင်ကျွန်တော်ဆွေးနွေးကြတယ်လို့ဘာလို့ strike ကိုတုံးကြပဲဘာအကျိုးသက်မှုရှိလဲပေါ့နော်ခံမှန်းပေါ့လေကျွန်တော်ခံမှန်းပြီးစဉ်းစားပြီးရသလောက်ဖြည့်ကြည့်ကြကျွန်တော်လည်းခုန2မျိုးပဲစဉ်းစားမိဟော feature dimension ဟောဒီကျွန်တော်တို့ဒီဥစား strike လုပ်လိုက်တဲ့ခါကျရင်ဒီဘက်ကဟိုပြန်ထွက်လာမယ့် feature ကကြတော့ short သွားမှာပေါ့ဥပမာဒီ 3x3 နဲ့ဥစား filter ခံလိုက်မယ်ဆိုရင်ကျွန်တော်strike 2နဲ့ဆိုရင်သူကဟိုမှာဆိုရင်ဘယ်လိုပြောမလဲ 4x ရော့တော့ 6x ကို 3 နဲ့ခံလိုက်ရဆိုရင်အမှန်ဆို 4x ကိုထွက်မှာအဲ့တော့ 4x ဟုတ်တယ်နော်ဟုတ်တယ် 6x တို့ဒီရအဲ့ဒါရေးမကြည့်ဘူးဒီကရော့သွားတာဟုတ်ရော့သွားသေးခြင်းလို့ဟုတ် strike နှစ်ခု ဟုတ်တယ်ကျွန်တော်ဟုတ်တယ် strike နှစ်ခုပို့ပြီးပုံကတော့ရော့သွားတာပေါ့နော်ဟုတ်မို့လေကျွန်တော်ဆိုလို့ကျွန်တော်အကယ်အဲ့လိုရော့သွားမယ်ဆိုလို့ရှိရင်ကျွန်တော်အစောကြီးတွေက image ကိုကျွန်တော်ပတ်တင်မသုံးတော့ဘူးလေအဲ့လိုတော့မရဘူးပတ်တင်မသုံးတော့နေရာလွတ်ကုန်ပါဘူးအမထင်တာလေးပြောလို့ရမလားဟုတ်ရတယ်မဟုတ်အမကျတော့ဟိုလိုလေပထမ6 * 6ကနေကြ3 * 3နဲ့ filter လို့တော့4 * 4ပေါ့တကယ်လို့ site ပို့သေးခြင်းနဲ့ဆိုနောက်တစ်ခေါက် convolute ထပ် filter တစ်ခုနဲ့ထပ်လောက်ရမှာပေါ့အခုကကြာ strike လောက်လိုက်တော့အဲ့လိုလောက်စရာမလိုတော့ဘူးပေါ့အစင်းလေးနဲ့ပြီးရပေါ့အမတော့အဲ့လိုမြင်နေပေါ့နော်တို့ဟိုလုံးမလားလို့တို့ဒီဟာဟို recording ကိုအံ့မလားဟုတ်အန်းလိုက်မယ်ဟိုပြီးကြမှာဟိုကိုညံစံဟိုညံစံဟိုလေကျွန်တော်ချက်ထဲမှာမိကုန်းတစ်ခုတွေ့ထားသေးတယ်နော်အဲ့ဒါဖြည့်ပြီးတယ်ခုနှစ်ခုတွေ့ထားတယ်ပုံတစ်ပုံကိုတဲ့ပဲတင်ဘယ်နှခေါက်လောက်လောက်ရတာလဲတဲ့ဘယ်ဟာပေါ်မူတည်ပြီးလောက်ရမှာလဲဟုတ်ကဲ့ဟုတ်မိကုန်းတစ်ခုကတော့ဟို filter အရင်တော့ကဘယ်ဟာပေါ်မူတည်တာလဲတဲ့ဟုတ်ကဲ့ဟုတ်အဲ့ဒီအကုန်လုံးကျွန်တော်ဟို recording ကျွန်တော်ခုရက်လိုက်မယ်ချက်ပြီးဆွေးနွေးကြဟုတ်ကဲ့အဲ့ဆိုအလုံးဟုတ်ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကျွန်တော်ခုနိုင်ပါဟုတ်ဒီနေ့ session တော့ဒီနေ့ဟုတ်ကဲ့လောက်